အဘူရှက်လို့ရှိရင်ဘာတွေလုတ်တင်တယ်လဲဆိုတာပြောပြတော့မှာဖြစ်ပါတယ်အဘူရှက်တယ်ဆိုတာကတော့နေဘူးထဲကပြန်လာပြီးတတိလိတလို့ပြတ်တာကြီးအာရီရှာကြီးလီလာတာကြီးကိုအရန်ပူတာကြီးသွေးပေါင်အရန်တက်တာကြီးဖြစ်ပါတယ်ပြင်းထန်တဲ့အဘူရှက်ခြင်းဆိုတာပြောရမယ်ဆိုလို့ရှိရင်ပူလို့နဲ့ပတ်ဝန်းကျင်မှာကြာရှည်ထိတွေ့ကိုခန္ဓာအဘူချိန်မြင့်တက်တဲ့အခြေအနေကိုပြောတာဖြစ်ပါတယ်ကိုယ်ပူချိန်104ဒီဂရီဖာရန်ဟိုက်40ဒီဂရီစင်တီဂရိတ်ထိတက်ရင်တော့ heat stroke လို့ခေါ်တဲ့အပူချက်တာဖြစ်ပါပြီ။ပူချက်တာဟာအသက်အန္တရာယ်ရှိတာပေါ့။အရေးပေါ်ကုသမှုကိုလိုအပ်ပါတယ်။ကုသမှုမကန်ယူလို့ရှိရင်တော့အုံနောက်နှလုံးကြောက်ကက်ကြွက်သားတွေလင်းမြန်ရောင်ရမ်းပျက်စီးစေပါတယ်။ထိရောက်တဲ့ကုသမှုယူဖို့ကြားလေထိခက်ပျက်စီးတာဆူးလီဖြစ်ပါတယ်။ဒီဆုံးချင်းပြောင်းပြင်းထန်တဲ့နောက်ဆက်တွဲဆူးကျူးတွေကြုံရနိုင်တာဖြစ်ပါတယ်။နောက်ထပ်လက္ခဏာတွေကတော့စိတ်မဝင်ဝံဖြစ်ခြင်းစိတ်နှောက်ခြင်းကနာမရင်းခြင်းစကားတန်လေးလာခြင်းကြီးကြခြင်းစိတ်ကြောင်ကနဖြစ်ခြင်းတက်ခြင်းသတိလိခြင်းပြူတာအာနာဖြစ်လို့ရှိရင်အေးပြားပါလဲရှင်းလင်းပင်းဖြစ်နေလို့ရှိရင်အသက်ရှူလို့တိတိကျမြန်ခြင်းနှလုံးကုန်လုံးတိတိကျမြန်ခြင်းစသည်ရင်သုံးလို့ခံစားလိုက်တော့ခေါင်းထိုးပြီးတော့လဲတိုက်မစွင်တော့အပူရှက်တာတိချပါဖြစ်ပါတယ်ပူရှက်တဲ့အကြောင်းရင်းကပါလဲဖြစ်ပူပြင်းတဲ့အချိန်တွေမှာပြင်းထန်တဲ့အလုပ်လိချင်းကသားရီလောက်တာဒီအရင်တောက်တာဒီမလိုက်ဖက်တဲ့အဝတ်စားတွေဝတ်တာရေလုံလောက်အောင်မတောက်တာဒီစားရီဆိုအကြောင်းရင်းခံဖြစ်ပါတယ်အခုရှက်လို့ရှင်တော့ရှေးဦးစွာအပူရှက်တဲ့အရေးပေါ်ခြင်းနေဖြစ်ရေဆိုချိန်မီစနစ်တကျမကူတိုင်းတည်နေပါလေရှေးဦးစွာအေးတဲ့အရေးရတဲ့နေရာမှာထားပြီးရှေးတော့အနေငယ်မြင်တာပြရမှာဖြစ်ပါတယ်ဒုမတ်စင်ရေအေးစင်ရေဖြန့်ရေခဲဖို့တိုက်ပြီးကပ်ပြတာပြလုပ်ပြရပါတယ်သူဖြင့် living အကြံကြာပေါင်ချန်စားရီနေကိုကပ်ပြရပါမယ်အေဂွန်ကနေရွှေတာဘာငါနဲ့မှုတ်တာတွေလည်းလုပ်ပင်နေပါလေ။တစားကနေဝဲမဲသတိမိလင်မနေဘူးဆိုလို့ရှိရင်ရေအေးလေးတိုက်ပင်နိုင်ပါလေ။ဒါရီလုံးလုံးမှာလူနာချင်းနေမကောင်းဘူးကိုဘူးမကြဘူးတတိလက်သက်တာတွေဖြစ်လာမယ်ဆိုရင်တော့ရေးပေါ်ကူတာမှုနဲ့ဆေးရုံအမြန်ဆုံးတွားတာကောင်းပါလေ။